ော့ဒီဟာလေးကိုဒီနေ့ဒါ Osmo Pocket 3ပေါ့เนาะကျွန်တော်မနေ့ကမတော်ဝယ်လာတာပေါ့เนาะဆိုတော့ဒီကောင်လေးကိုကျွန်တော် unbox လုပ်ပါမယ်ကျွန်တော် unboxing video တွေကျွန်တော်ရိုက်လိုက်ရိုက်ထားမှရှိပါဒါကျွန်တော် first ပထမအဦးဆုံး unboxing video ပါအဲ့တော့အာကြည့်ရတာအဆင်ပြေဖြစ်ခဲ့ရင်ဒီခံပြပါเนาะကျွန်တော်အပေါ်ကနေတက်နေလဲရိုက်လို့မရလို့ဘေးတိုင်းဆောင်ပြီးရိုက်နေပါတယ် Okay အဲ့တော့ကျွန်တော်ဒီကောင်လေးကိုဖွင့်ကြည့်ရအောင်ဒီကောင်လေးကကျွန်တော်တို့ဒီ content creator တွေအတွက်ကတော်တော်လေးအဆင်ပြေတယ်ကျွန်တော် YouTube မှာလည်း review တွေကျွန်တော်တွေ့ဘူးလေစင်ပြေရေပေါ့နော်စင်ပြေရေဆိုတော့ကောင်လေးကိုကျွန်တော်ခီးသွားဖို့လေရှိတော့တွားပြီးဆွဲလိုက်တာခီးသွားတဲ့ခါကျရင်တုံးလိုက်ရအဲမောစင်းကမကြွန်းလို့ကျွန်တော်ဖွင့်တာတော့အချိန်ကြာဝိုင်းโอเคเราจะเอาดาลิปาไปนี่ดาก็เราจะเอาดาตู้มาปาได้แพ็คเกจคอนเทนต์นี่ครับคอนเทนต์ก็เราจะเอาดาพูชิมั้ยพี่เมนดีกว่าชิมั้ยพี่ดาคัฟเวอร์ขึ้นเลยมั้ยเนาะสรุปดาลิปาเราจะพ่นจีอ่ะสรุปอย่างก็เราวิดีโอดีกว่าดีกว่านี้ย้ายดาบาแล้วสรุปเลยชิง Sony ZV-E10 ป่ะเนาะสรุป Sony ZV-E10 ก็เรา 4K วิดีโอย้ายเลยได้ဒီဒီ lens ကအင်တာချိန်ရေးပဲဖြစ်တယ်ပေါ့နော်ဆိုတော့ကောင်းတယ်ပေါ့ဒါပေမဲ့အခုဒီကောင်ပို့ပြီးတော့မှဒီကောင်ကပို့ပြီးတော့ convenient ဖြစ်တယ်တော့ကျွန်တော်ယူဆတော့ကျွန်တော်ပြောင်းနေတယ်ကျွန်တော်တက်ကအဓိက on the go content တွေ create လုပ်ဖို့ပို့ပြီးတော့မှလိုအပ်တယ်ထင်တော့လေဆိုတော့ဒီကောင်လေးကျွန်တော်ပြောင်းထားဆိုတော့ဒါတော့မဖွင့်ခင်ဒီတော့ဒါလေးရင်ဖွင့်မယ်ဒါက cover လေးဒီမှာသူ wide angle lens တွေပါတက်ဖို့အတွက်ကို magnetic ဟိုဟာလေးပါတယ်နော်ပြီးရင်ဒီမှာblack pro matte ဒါလေးတခုပါ mist black pro mist ဒါလည်းမသိဘူး I don't know okay ကျွန်တော်လည်းအခုမှဒါကျွန်တော် camera ပါအရင်ကြွချင်တယ်လို့မဟုတ်ဘူးပြตัวเปลี่ยนอ่ะโปรดิคต์ลงท่าได้8ดีแพ็คเกจนี่ก็กาวเลยส่วนยินซงปลายนี่ทุบจีอ่ะถ้าก็ကျွန်တော်battery extension ပြင်မယ်เนาะဒါတော့ battery ပြင်မယ် okay အပြင်နာနေခဏချတာအော်ဒီကောင်းလေဒီနှစ်ခုကတော့ဒီကောင်းက battery ကျွန်တော်တို့ပို့ပြီးတော့ဟိုပါပြင်မယ်ဒီကောင်းကကျတော့သူလည်း extension ပဲเนาะဒီနှစ်ခုကျွန်တော်ပြင်ဆိုင်ကြည့်ရမှာဒါပါလဲဆိုတော့ကျွန်တော်တို့အောက်ကနေပြီးတော့ဒီလိုမျိုးလေတောက်ကလေးနဲ့ဒီလိုခံပြီးတော့ဒါကျွန်တော်တို့ extend လုပ်လို့ရတဲ့ကောင်နော်နည်းနည်းထောက်လို့ရမယ်ကောင်ဒါ mic DJI mic အဲ့ကျွန်တော်တို့မှာ clip လေးနဲ့ magnetic clip နဲ့ကျွန်တော်တို့တက်လို့ရတယ်နော်ဒီညှက်ထားလို့ရတယ်စကားပြောမယ်ပေါ့နော် mic ဒါအတွင်းနဲ့အတွင်းဂျူ type cအဲ့တော့အားလုံးမျောနေတယ် main content နော် DJI Osmo Pocket 3ဖြစ်ပါတယ်ဆိုတော့သူကဒီလို screen ကိုဒီလိုလှည့်ပြီးတော့ကျွန်တော်တို့တုံးလို့ရတယ်ကျွန်တော်လည်းဆိုင်ကြည့်ရအောင် okay ဖွင့်ကြည့်ရအောင် okay အဲ့တော့ဒါကကျွန်တော်တို့အခုတွေ့ရတဲ့အဲ DJI ပေါ့နော် DJI ရဲ့ကျွန်တော်တို့ဒါ view ဖြစ်ပါတယ်ဆိုတော့ဒီမှာပါတဲ့ဟာတွေအကုန်လုံးကတော့ကျွန်တော်တို့ဒါနဲ့ကျွန်တော်ပြန်ပြင်လိုက်မယ် SD card သူကမထည့်ရသေးဘူး SD card ထည့်ရမှာကျွန်တော်ခီးသွားတဲ့အခါကျလို့ရှိရင်အကုန်ရိုက်ပြီးစမ်းပြဆိုတော့ဒီမှာပါတဲ့ဟာတွေအကုန်လုံးကတော့ဒီမှာကျွန်တော်တို့
ခုနက8ထဲမှာမပူထဲမှာကျွန်တော်ချက်တွေ့လို့ထုတ်ထားရှိတယ်ဆိုတော့ဒါက wide angle lens okay ဒီမှာ lens လေးတွေ့ပြီနော် wide angle lens လေးကျွန်တော်တက်လိုက်ပြီဒါဆိုရင်သူက wide angle တော့ wide angle ရိုက်နေโอเคအဲ့တော့ကျွန်တော်ကျန်တဲ့ဟာတွေကကျွန်တော်ဒီမှာဒါကကျွန်တော်battery အတွက်နော်ဒီမှာဆိုရင်တက်ရှိသွားပြီချက်ချင်းလုံးနေနော်ဒီအောက်မှာကျွန်တော်ကဘာလို့လက်ကြလဲဆိုရင်ခုနကဒီကောင်လေးကိုထပ်တက်လိုက်ရထပ်တက်ပြီးတော့တော်တော်လေးရှိသွားပြီးတော့ကျွန်တော်တို့ဒီမှာဒီလိုလေးကျွန်တော်တို့ရိုက်လို့ရနော်ကိုယ့်အကူရိုက်စင်တယ်ဆိုရင်ကျွန်တော်အဲ့လိုရိုက်လို့ရတယ်ဆိုတော့ mic ကလည်းကျွန်တော်တို့ဒီမှာ transmit လုပ်ဖို့ပေါ့နော်ကျွန်တော်ရဲ့ဒီအဲအင်ဂျင်မှာကပ်ပြီးတော့ဆိုတော့ဒါတစ်ခုပေါ့ Hello မင်္ဂလာပါအဲ့တော့ကျွန်တော်ဒါကကျွန်တော်ဒီကဓာတ်ရိုက်ပေါ့နော်အတန်ရောရုပ်ရောကိုကျွန်တော်ဒီမှာလမ်းလျှောက်နေတဲ့ဆန်တက်ပြီးတော့ရိုက်နေတာဖြစ်ပါတယ်ဆိုတော့ဒါကကျွန်တော်ကိုယ့်ကိုယ်ပြန်ရိုက်ထားတဲ့ဟာပေါ့နော်ပြီးဟိုဘက်ကိုလှည့်ပြီးတော့လေကျွန်တော်ရိုက်ပြပါမယ်နော်အဲ့တော့ကြည့်အောင် Okay အဲ့တော့ဒါကကျွန်တော်လမ်းလျှောက်ပြီးကျွန်တော်ရိုက်ထားတာပေါ့နော်ဘူးမှမရှိဘူးအဲ့ဝင်နေမှာ Okay ဆိုတော့ဒီလိုလှည့်ရင်ကျွန်တော်တို့ဒါလဲပြီးတော့သွားတယ် Okay အဲ့တော့ဒါကတော့ကျွန်တော်ညနာကိုသူ auto focus လုပ်ပြီးတော့မှကျွန်တော်ကြိုက်ထားပေးတာပါပုံမှန်လေးရင်လာနေရတွေ့ရပါလိမ့်မယ်ကျွန်တော်သူတော်တော်ဒီတက်လုံနေတယ်နော် Okayokay အနေနဲ့ဆိုလို့နဲ့ osmo pocket 3စတဲ့ရိုက်ကူလာပြပါပြီကျေးဇူးများရှိတင်ပါတယ် okay အဲ့တော့ကျွန်တော်တို့ဒါလေးကတော့ကျွန်တော်တို့ဒါ unboxing video လေးဖြစ်ပါတယ်ဒီ video နဲ့ကျွန်တော်ရိုက်ထားတဲ့ content တွေကိုကျွန်တော်တိတ်မကြခင် channel မှာတင်တော့ပါမယ်ကျွန်တော်တို့အခု Binance ကနေကျွန်တော်တို့ဖိတ်ခေါ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ဒီပွဲသွားတက်ဖို့ရှိရဲအဲ့ပွဲမှာကျွန်တော်တောက်လျှောက်ဒီကောင်လေးတုံးပြီးတော့မှရိုက်ပြီးတောက်လျှောက်တင်ပါမယ်ကျွန်တော်တို့မိတ်ဆွေတွေလည်းကြည့်ပေးကြပါဦးနော်ကျေးဇူးများကြီးတင်ပါတယ်အော်အရေးကြီးတာပြောဖို့မေးနေတယ်ဒါဈေးနှုန်းပေါ့နော်ဈေးနှုန်းကတော့ကျွန်တော်တို့ promotion ရတယ်ဆိုလို့ရှိရင် Lazada ရဲ့ဘက်ကမှထိုင်းမှာဆိုရင်ထိုင်းဘက် 18,000 နီးပါးလောက်နဲ့ကျွန်တော်တို့ဝယ်လို့ရပါတယ် promotion မရရင်တော့ 2,000 ပတ်ချလဲလောက်ရှိပါတယ်နော် credit combo ဆိုရင်နော်အဲ့တော့အာဒါကတော့ကျွန်တော်ဈေးနှုန်းလေးပါထိုင်းငွေနဲ့တွက်ရင်တော့အလောက်ပေါ့နော်မြန်မာငွေနဲ့တွက်ရင်တော့ပြန်မြောက်အောင် currency နဲ့ okay အဲ့တော့ကျေးဇူးများကြီးတင်ပါတယ်မင်္ဂလာရှိနေနေဖြစ်ပါစေကျွန်တော်တို့ video တွေနဲ့ပြန်လာခဲ့ပါမယ်